တဲ့တွေကတောက်ချောက်ကွဲလာတာဟိုငယ်ငယ်လေးတွေကပဲကိုတို့ကငယ်လေးတွေကအဲ့လိုဟိုမိစုံဖားစုံမဟုတ်တာလည်းပါတာဟိုမိစုံဖားစုံမဟုတ်ဘူးကိုဘွားကိုတိမ်ငယ်တယ်အားငယ်တယ်အဲကိုကြိုက်တဲ့ကောင်မလေးတွေကိုဖွင့်ပြောရမှာကိုကြောက်တယ်ဖွင့်ပြောပြီးရင်အဲမုံသွားမှာကိုကြောက်တယ်စိုးရင်တယ်အဲအခင်မင်းတွေပြတ်သွားမှာကိုစိုးရင်တယ်အဲ့လိုအသေးကွဲပေါင်းများစွာဟိုအဲ့လိုပေါ့ဟိုအသေးကွဲတယ်ဆိုတော့ခေါင်းစဉ်အောက်မှာဟိုရှိတဲ့နေရာမှာပေါင်းများစွာအဲ့အသေးကွဲခြင်းတွေကိုဖြတ်ကျော်လာဆိုတော့အသေးကွဲတာအားကြီးသွားတယ်ပေါ့ဗီဒီယိုတော့ဖြစ်ရတာပေါ့ဗီဒီယိုတော့ဖြစ်တယ်ဆိုတော့ကိုဖန်တီးတဲ့ဟိုတခြင်းလေးကအခုလောက်ထိအဟိုအသက်ရှည်တယ်အခုလောက်ထိအလူတွေနားထောင်တိုင်းအဘယ်လိုပြောရမလဲစိတ်ဝင်စားတယ်ဆိုတော့ပြောပါတယ်ဟိုဗီဒီဖြစ်ပါတယ်အကာပါကတော့ရှိတယ်အဲ့လိုအများကြီးတော့မဟုတ်ဘူးအကိုတို့တခြင်းတွေကဘယ်လိုလဲဆိုတော့အဲ့လိုအရန်ဟော့ဖြစ်တဲ့တခြင်းတော့မဟုတ်ဘူးပေါ့နော်လူတိုင်းပဲဖျားမှာရောက်တဲ့တခြင်းလေးတော့မဖြစ်ဘူးပေါ့အဲ့အဲ့အတွက်လည်းပါမှာပေါ့ဟိုအဲအခုနောက်ပိုင်းပါလေဟိုတငယ်ချင်းအတွက်တော့ပါလို့ဆိုလည်းအဲ့လိုကာပါလေးတွေဆိုဖို့တော့ခွင့်တောင်းကြတာရှိတယ်ဟုတ်အဓိကကတော့တချင်းအကိုတို့ထုတ်ထားတယ်ဆိုထားတယ်အဲ့တချင်းလေးတွေဟိုဟိုဘယ်လိုပြောရမလဲစာသားလေးမယ်လိုဒီတွေအဲ့လိုဟိုအကိုတို့ထွက်တဲ့ပုံစံမျိုးမဟုတ်ဘူးနဲ့သူတို့ဟိုကွင်ကွက်ပြီးတော့ဖန်တီးရင်တော့ဟိုကြိုက်ချင်မှကြိုက်မှာပေါ့နော်အဲ့အဲ့အရာတွေတော့ရှိရပါပေါ့ဟုတ်အဲ့တော့ကိုယ့်ရဲ့ဟိုခံယူချက်ပေါ့အဲ့ဒါတော့ဒီနိုင်ငံမှာပဲဖြစ်မှာပါတခြားနိုင်ငံတော့မဖြစ်တော့ဘူးထင်ပါတယ်ဒီမှာလည်းအကုန်လုံးကအဲ့လိုပေါ့အဲတယောက်ကဟိတ်ဆိုရင်အကုန်လုံးအဲ့လိုဖြစ်တာပေါ့ဆိုတော့အဲဒီမှာပဲဖြစ်တာဖြစ်မှာပါအဲ့ဒါတော့ကိုကဟိုဆရာကြီးတော့မဟုတ်ဘူးပါဘူးဟိုအဲဆိုင်နဲ့အာတစ်ကိုဒူတော်များများကိုတဲ့စီနီယာကြားတဲ့လူတွေကိုတဲ့ဝါရင်းတဲ့လူတွေတော်တော်များများကတော့ဟိုဆယ်လီဆိုတာဟိုဆယ်လီငါတို့ကတော့ဆယ်လီမဖြစ်ချင်ဘူးပေါ့နော်အာတစ်ပဲဖြစ်ချင်တယ်ဆိုတော့ဟိုလူတွေရဲ့စကားတွေအရာပေါ့အဲကိုတို့လည်းအဲ့လိုပဲတုံးတုံးလာတာပါအဲကိုတို့ဆိုရင်လည်းဆယ်လီမှမဟုတ်ဘူးကိုတို့ကိုချင်းကိုလုပ်တယ်အဲအောင်မြင်ခြင်းမအောင်မြင်ခြင်းကြော်ကြားခြင်းမကြော်ကြားခြင်းကအဲပရိသတ်တွေအလုပ်ဖြစ်သွားပြီကိုလုပ်ကကိုဘာလုပ်မလဲဟိုဘာဖန်တီးမလဲဖန်တီးပြီးသွားတဲ့နောက်ပိုင်းကတော့ကိုတော်ဝင်ကြည်သွားပြီဆိုတော့ကိုတို့ကတော့အဲ့တောင်ဝင်ကြည်ပြီးတဲ့နောက်ပိုင်းကိုကိုဟာကိုကျင်းနေတယ်အဲသူဘက်မှာအောင်မြင်သွားတယ်ဆိုရင်အဲနောက်ထပ်တစ်ဆင့်ဟိုပြောရမယ်ဆိုတော့ရင်းထဲကအကယ်ဒမီပေါ့အဲကိုကိုအဲဘယ်လိုပြောရမလဲ PT ဖြစ်တယ်ပေါ့အဲအဲ့တစ်ဆင့်ပါဟိုလိုမျိုးဟိုအောင်မြင်တာမအောင်မြင်တာကတော့ပြိသက်တွေပဲပြိသက်တွေနဲ့ပဲဆိုင်တယ်အဲကိုကဖန်တီးလိုက်တဲ့အရာပေါ်မှာကိုကဟိုကောင်းကောင်းမွန်မွန်နဲ့ကိုကိုကိုကြည်ကျင်းနေနေနဲ့အဲ့လိုဖန်တီးလိုက်တာပေါ့အဲတချို့တချင်းတွေလည်းရှိမှာပေါ့တချို့နည်းနည်းဟိုညီမလေးပြောတဲ့ဆယ်လီတွေပေါ့ဆယ်လီတွေမှာလည်းသူတို့ဟာသူတို့အကောင်းဆုံးထင်ပြီးတော့လုတ်တာလည်းဖြစ်မှာပေါ့အဲဒါကတော့အပြစ်မပြောလို့ပါဘူးဒါကတော့ပြိတ္တတွေပဲဟိုဆုံးဖြတ်ရမယ့်ကိစ္စအဲဂီတာရောကိုတို့ကတော့ဟိုရိုးရိုးသားသားလေးပဲအဲ့လိုဟိုဖန်တီးဖြစ်တာပေါ့နော်အဲဒီနေ့ဒီချိန်ထိလည်းအဲတိတ်ခါချီအောင်တော့နေတယ်တိတ်ခါချီအောင်ကိုကိုတိတ်ခါကြည့်အောင်ဒီဂီတာနဲ့ပတ်သက်ပြီးတော့ကိုကိုတိတ်ခါကြည့်အောင်နေတယ်ပေါ့အဲပြီးတော့လည်းတိတ်ပြီးလည်းဝင်ပြီးတော့မဆွတ်ဖက်ချင်တာလည်းပါတာအဲကိုလန်းကိုသွားနေတာပေါ့ကိုလန်းကိုသွားတယ်အဲအဆင်ပြေအောင်နေထိုင်တယ်ဒီလောက်ပါပဲဟုတ်ဟိုကျန်တာကတော့ကိုကိုအဲကိုလုံနေရတဲ့လို့ကိုကိုကျင်းနေဖို့လိုတယ်လေငါအသေးတွေကတောက်လျှောက်ကွဲလာတာအသေးတွေကတောက်လျှောက်ကွဲလာတာအိုးငယ်ငယ်လေးတွေကပဲကိုတို့ကငယ်လေးတွေကအဲ့လိုဟိုမိစုံဖားစုံမဟုတ်တာလည်းပါတာ။မိစုံဖားစုံမဟုတ်ဘူးကိုဘွားကိုတိမ်ငယ်တယ်အားငယ်တယ်။အဲကိုကြိုက်တဲ့ကောင်မလေးတွေကိုဖွင့်ပြောရမှာကိုကြောက်တယ်ဖွင့်ပြောပြီးရင်အဲမုံသွားမှာကိုကြောက်တယ်စိုးရင်တယ်အဲအခင်မင်းတွေပြတ်သွားမှာကိုစိုးရင်တယ်အဲ့လိုအသေးကွဲပေါင်းများစွာဟိုအဲ့လိုပေါ့ဟိုအသေးကွဲတယ်ဆိုတော့ခေါင်းစဉ်အောက်မှာဟိုရှိတဲ့နေရာမှာပေါင်းများစွာအဲ့အသေးကွဲခြင်းတွေကိုဖြတ်ကျော်လာတယ်။ဆိုတော့အသေးကွဲတာအားကြီးသွားတယ်ပေါ့အားပန်သွားတယ်အဲဒါကနွေနေချင်းကဟိုအင်တာဗျူးလည်းအများကြီးဖြေပြီးပြီအဲဒါကဟိုတကယ်အမှန်တကယ်တကယ်ဖြစ်ခဲ့တဲ့ live ကိုအဲဖန်တီးထားတာပေါ့အဲ့လိုပါပဲသူ့နာမည်လည်းနွေလေးပါ